ဟာအမေတို့လည်းဒီအဲ့ခံပွဲကတော့လာအောင်ပါဘောနော်ကိုယ့်ရဲ့ဆိုင်ကင်ပွဲကိုအမှန်ရမရရှိလားဆိုတော့တိတ်မကြသေးဘူးဆိုတော့မပြောရအောင်လေ အများကြီးအမျိုးမျိုးပြောကြတယ်အမျိုးမျိုးပြောကြတယ်မရကြားပါတယ်အာဒါပေမဲ့မဟုတ်ပါဘူးအဓိကတချို့ရေဆိုဘယ်လောက်ထိအောင်ပြောလဲဆိုတော့ဟိုပရက်ဘိုက်တီဘာလို့ရှိလဲမဟုတ်ပါဘူးအမေတို့အဲ့ခံပွဲတောင်မှဒီနိုဗ ဘာနဲ့စိတ်မဆိုးဘူးပေါ့ဒါမှန်မှန်နားလို့အဲ့လိုပဲပြောပြပါတယ်သူကအရင်နေတတ်တယ်ထိုင်တတ်တယ်တော့ဟိုအကုန်းနဲ့လည်းစစ်ဖြစ်တယ်နေတတ်တယ်လေဟုတ်အဓိကတော့သူကသူအဆင်ပြေတော့ကျွန်တော်လည်းဘေးကလိုက်ပြီးတော့ပံ့ပိုးရုံတော့ပဲရှိရအောင်ဘာမှမပြောင်းလဲပါဘူးအမရခုနလည်းရှိမှဖြေလိုက်တယ်အိမ်တော်ကြောက်သွားပြီးရင်နောက်မှာတော့မလိုက်စကူးလိုက်စတိုင်တစ်ခုမှ changes မဖြစ်သွားဘူးဆိုတာဒါ
ตัวติดต่อน้าเลยไปจําแล้วกูอ่ะฉิดတော့တန်းနိုင်တယ်တော့ဟိုသူမကြိုက်တာလေးဟိုတော်တော်များများပေါ့เนาะအလုံးစုံတော့လည်းမဟုတ်ပါဘူးစင်ချင်လိုက်တာပေါ့เนาะအဓိကတော့ချစ်တော့သူမမသိနားလည်းပြီးကြမလို့ပါအမေတခါလီဆိုးတာလောက်တော့တီးခံရမယ်ထင်တာပါဘောเนาะအဲကန်လန်းနဲ့ဟာရှင်တော့လုတ်ဖြစ်မှာပေါ့လေဒါပေမဲ့အရင်လောက်ကြီးတော့လဲဒီဟာဆိုပြီးတော့ပဲအရန်တော့လဲတဲတံပဲဖြစ်တော့ပေါ့เนาะအရင်ကတော့က
ကျေးဇူးတင်ပါတယ်လို့အမရကိုဝက်ဒင်းဒေးတော့မှလင်အင်တာဗျူးတစ်ခုမှပြောခဲ့ပါတယ်အမရလည်းချစ်ပါကိုကိုလည်းချစ်ပါအဲ့လိုမျိုးသူ့ကိုလည်းဆက်ပြီးတော့ချစ်ပေးကြတယ်เนาะအမရဆိုဝယ်ပါတယ်ဆက်မပြိုင်တော့တော့သူတို့နားလည်ပေးရဲ့ဟိုလက်ခံပေးရဲ့ပေါ့เนาะကျေးဇူးတင်ပါတယ်ဟုတ်ပါတော့မမီရောဘယ်တော့တောင်းဘူးဟာလို့ပါလေငါ့လိုပါဦးရောအဲ့မြားကြီးလိုပါဦးမယ်အဲ့ကဝယ်တော့နှစ်
chip set ပြီးတော့ဟို chip ပေးပါအောင်လို့လောဘကြီးလားတော့မသိဘူးဟာကဲပါတော့မြို့သမီးကို chip ပေးတယ်ပြိတ်တက်တယ်အော်ဘယ်လိုမျိုးပြန်ပြန်လေးစစ်တယ်ဟာကျေးဇူးအများကြီးတင်ပါတယ်လို့အကုန်လုံးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်လို့ကျေးဇူးပါရှင့်ကျေးဇူးပါ